မင်္ဂလာပါရှင်။ရွှေငုံကနေတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့ဥပဒေအရာရှိများအနေဖြင့်ပြည်သူများယုံကြည်အားထားမှုပုံမူရရှိလာစေရေးအလေးထားဆောင်ရွက်ကြရန်ပြည်ထောင်စုရှေ့နေချုပ်လမ်းညွှန်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥပဒေအရာရှိများအနေဖြင့်ဥပဒေအရာရှိကျင့်ဝတ်များကိုကောင်းစွာသိရှိနားလည်ပြီးလုပ်ငန်းလမ်းညွှန်သဖွယ်လိုက်နာကျင့်သုံးခြင်းဖြင့်ပြည်သူများယုံကြည်အားထားမှုပုံမူရရှိလာစေရေးအလေးထားဆောင်ရွက်ကြရန်လိုအပ်ကြောင်းဥပဒေရေးရာပြည်ထောင်စုဝန်ကြီးနှင့်ပြည်ထောင်စုရှေ့နေချုပ်ဒေါက်တာသီတာဦးကပြောကြားကြောင်းသိရပါတယ်။တရားဥပဒေစိုးမိုးရေးကိုဖော်ဆောင်ရန်တာဝန်ရှိတဲ့ဥပဒေအရာရှိများအားကျင့်ဝတ်ဆိုင်ရာတွေ့ဆုံမေးမြန်းခြင်းအင်တာဗျူးဆောင်ရွက်နေမှုကိုတွားရောက်ကြည့်ရှုစဉ်ပြည်ထောင်စုရှေ့နေချုပ်ကအထက်ပါအတိုင်းပြောကြားခြင်းဖြစ်ပါတယ်။ဥပဒေအရာရှိကျင့်ဝတ်ဆိုင်ရာတွေ့ဆုံမေးမြန်းခြင်းအင်တာဗျူးအစီအစဉ်သည်ကျင့်ဝတ်ကြီးကြပ်ရေးအဖွဲ့များကဥပဒေအရာရှိတဦးချင်းစီအားဥပဒေအရာရှိကျင့်ဝတ်များနှင့်ဆက်လင်း၍တွေ့ဆုံမေးမြန်းခြင်းဖြစ်ကြောင်းသိရပါတယ်ရှင်။